ောက်ဆုံးတစ်ခုကတော့တော်တော်လေးကိုလည်းအရေးကြီးတယ်ပြီးရင်လူတိုင်းတို့လည်းလှူထားတဲ့လည်းအရာပဲเนาะဂျီမျိုးရှိတယ်ကွန်ပျူတာလည်းသုံးတယ်ဆိုရင် Microsoft ကိုလည်းဘယ်သူမှဆိုတော့သုံးရမယ်เนาะအဲ့တော့အဲ့ဒီအခါမှာ Microsoft account ဆိုတာကြာလို့ကြာမယ်လို့ထင်တယ်เนาะ Microsoft ကနေပြီးတော့မှသူဒီဥမာဒါဆိုရင်အမဆို Windows 10ပါเนาะ Windows 10ဆိုရင်ကိုယ့်ရဲ့ကွန်ပျူတာကိုစိုင်းဝင်တဲ့အချိန်မှာ Microsoft account ဆိုပေါ်တယ်။အဲ့ဒီမှာဆိုရင်မပြောင်း setting GPU ဝက်ပြောင်းမယ်နော်။ဟမ်ခုလိုမျိုး information တွေကိုဝင်တဲ့အချိန်မှာ email နဲ့ account ဝင်တဲ့အချိန်မှာဟိုဒီ Microsoft account ကိုထည့်လိုက်ရတယ်။ဟမ်ဒီမှာဆိုရင်အမဆိုခုနက password change လိုက်တယ်ပေါ့နော် change လိုက်ကြမှုပြောင်းသွားတယ်။ဒီလိုမျိုးပေါ့နော် Microsoft account ကိုအမရဲ့ Gmail နဲ့အမချိတ်ထားရတာကွန်ပျူတာကိုချိတ်ထားတဲ့ account ကိုအမဒါ sign in လုပ်လိုက်ပြီပေါ့အစင် Microsoft ကနေပေးတဲ့ Node service မျိုးအမတုံးလိုက်ရတယ်ဒါဆိုရင်ဒီဟာဘလို့ချိတ်လဲပေါ့တာမန်ဒီတိုင်းတွားပြီးတော့ Microsoft account ကိုဖွင့်မယ်ဆိုလို့ရှိရင်တော်ရင်လည်းဖွင့်လို့မရဘူး Microsoft account ကတုံးတာအဓိကကဘာဟာတိတာလဲဆိုရင် Microsoft Outlook ပေါ့နော် mail service တစ်ခုပဲဒါပေမဲ့အဲ့လိုနေရာမျိုးတွေမှာဆိုရင်Microsoft account မရှိဘူးဆိုတော့ဖွင့်လိုက်တယ်။ဖွင့်လိုက်တဲ့နေရာမှာကိုကကိုရဲ့ Gmail နဲ့ဘလောက်ပဲဖွင့်ဖွင့်မပွင့်အောင်။အဲကြတော့အဲ့ဒါဘာကြောင့်လဲဆိုရင်သူကဒီ Gmail နဲ့ချိတ်ဆက်ပြရတဲ့နေရာတစ်ခုရှိတယ်။နော်အဲ့ဒါလေးပြောပြမယ်။အဲ့ဒါကြတော့ဒီမှာ setting ဆိုတာရှိတယ်။နော် setting ကိုဒီ CO setting ပေါ့နော်။ဒါဖွင့်လိုက်ပြီးရင်ဒီမှာ forwarding and POP တို့မဟုတ် IMP အဲ့ဒါကိုရွေးမယ်။ပြီးတော့ IMAP access ဆိုရတာအဲ့ဒါကသူကဘယ် mail service number ဆိုချိတ်ဆက်ဖို့ရအတွက်ဒီ gmail ကိုခွင့်ပြုတယ်ပေါ့နော် gmail ကိုခွင့်ပြုတယ်ဆိုတော့ဆိုတော့ enable လို့လည်းပါနော်ဒီနေရာမှာ enable IMAP ဆိုပြီးတော့နှိပ်လိုက်မယ်ပြီးရင်ဒီအောင် save changes ဆိုပြီးတော့လုပ်လိုက်နော်ဒါ save changes ဆိုပြီးလုပ်ရအောင်အဲ့ဒါလုပ်ပြီးသွားလို့ရှိရင်အဲ့ဒါလေးလုပ်ပြီးသွားတာနဲ့ကိုယ့်ရဲ့ဒီဟိုဟာကိုနော်ဒီ gmail ကိုပေါ့နော် refresh တက်အောင်လုပ်လို့လုပ်လိုက်ပေါ့နော် reload လုပ်လိုက်ပြီးရမယ်ကိုက Microsoft ဥမာ Outlook ကိုထားပါတော့နော်။အဲဒီလိုမျိုး Microsoft Outlook ဆိုတာလေဟိုတော့မဆန်ချစ်ပြီးသားမျိုးပေါ်လာတော့နော်။မဖြစ်ရတဲ့လူဆိုရင်ဒီတိုင်း Plain Service တီပေါ်လာမယ်။အဲ့ထဲမှာကွာဒီနော်အကောင့်ပေါ့နော်။ကိုယ့်ရဲ့အကောင့်ကိုဒီမှာဆိုရင်အမတော့ချစ်ပြီးသားဆိုတော့ IMAP နဲ့အမရဲ့ mail နဲ့ချစ်ထား။ဒါပေမဲ့ဒါကြလို့ပေါ်မချရသေးဆိုတာမျိုးမရှိဘူးအမ add account ဆိုတာနှိမ့်မယ်ပြီးရင်ကိုယ့်ရဲ့ email address ကကြတော့ကိုယ့်ရဲ့ gmail ပေါ့နော် gmail address ကိုနှိမ့်မယ်ပြီးရင် connect ဆိုတာနှိမ့်လိုက်ဒီနေရာမှာတော့ပထမဆုံးအချိန်ချိတ်ဆက်တာဆိုလို့ရှိရင်နည်းနည်းတော့အချိန်ယူပါလေဒါပေမဲ့သူကခုနက IMAP ကို enable လုပ်ခဲ့တယ်နော်ခွင့်အမှန်ချစ်ပေးတဲ့အကြောင်းလို့ချိတ်လို့ရတယ်ချိတ်လို့ရဆိုတော့ဒီ Microsoft Outlook ကနေပြီးတော့ mail service ပို့ချင်နေတယ်လို့ဆိုလို့ရှိရင်ကတော့ mail account တစ်ခုနဲ့ဖွင့်ကြအောင်တောင်းနေတဲ့ mail account အစ်တစ်ခုကို Microsoft ကပြင်လို့ပြောပါတော့။အဲ့တော့ကိုယ့်ရဲ့ Gmail နဲ့ပဲ Microsoft Outlook ကိုတုံးလို့ရအောင် Microsoft ရဲ့ service ကိုတုံးလို့ရအောင်အခုလိုမျိုးတုံးလို့ကြာလုပ်လို့ရတယ်ပေါ့နော်။ဟုတ်ပြီ။အဲ့တော့ Microsoft account လုပ်ချင်တယ်ဘာကြောင့်ဖွင့်ရလဲ Gmail နဲ့ဆိုလို့ရှိရင်အထူးသဖြင့်ဥမာ electronic signature တွေပေါ့အလုပ်ထဲမှာလုပ်နေတယ်ဆိုရင်နောက်ဒီ Microsoft ကမှနောက် sign လေးတွေထိုးပေးဖို့လိုတယ်ပေါ့နော် electronic signature တွေထည့်ဖို့လိုတယ်အဲ့လိုချိန်ခံရရဆိုလို့ရှိရင်ဒီလိုမျိုးချိတ်ဆက်ထားတယ်ဆိုလို့ရှိရင်သူကသူရလုံလို့ရတဲ့နေပေါ့နော်လည်းဘူးကူနဲ့လုံလို့ရနေရှိပါလေအဲ့ဒီမျိုးအမှနောက်တန်းထပ်ပြီးတော့ဗီဒီယိုမှာထပ်ပြီးကြည့်ကြပါမယ်နော်ကျေးဇူးတင်ပါတယ်